လာပါရှင် Edulistic English မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျမတို့ဒီနေ့စပြီးတော့လေ့လာမှာတော့ Collocations ဖြစ်ပါတယ် Okay Collocations ဆိုတာကတော့နေ့စဉ်စကားပြောတဲ့အခါမှာဒီ natural ဖြစ်အောင်အပြောသွတ်အောင်လို့ဒါ native speakers တွေသုံးလေးရှိတယ်စကားစုလေးလို့ပြောရမလားမသိဘူးเนาะဒီ group of words ဖြစ်ပါတယ်များသောအားဖြင့်တော့ဒီ collocations တွေကို spoken language မှာသုံးပါတယ်ဥပမာလူတိုင်းမှာဖုန်းရှိနေတဲ့အခုလိုခေတ်ကြီးထဲမှာပေါ့နော်အသုံးများတဲ့ collocation တစ်ခုကတော့ take a picture take a selfie right ဒီလိုမျိုးစကားစုလေးပေါ့နော် group of words ဆိုလို့ရှိရင်ဒါ collocation လို့ပြောနိုင်ပါတယ် okay ဒါဆက်ပြီးတော့သုံးတဲ့စကားလုံးလေးတွေပေါ့နော် Ben loves taking selfies it's annoying sometimes Okay, Ben, you can go now. Thank you. ကျမတို့ခုဒီ lesson မှာ take နဲ့ collocations တွေကိုဆက်ပြီးတော့လေ့လာကြတာပေါ့နော်။ ထိုင်ပါဆိုတာကို sit down လို့ပြောမယ်ဆိုလို့ရှိရင်ဒါမာကြောပါတယ်။ Okay, အမိန့်ပေးရရင်ကြာပါတယ်။ Alright, နေ့စဉ် spoken language မှာဒါပြောပြောပြောင်းပြောင်းထိုင်ပါအောင်။ Okay, ဒီလိုမျိုးလေးပြောမယ်ဆိုရင် take a seat. Okay, ဒီလိုပြောရလေးကပိုကောင်းပါတယ်။ Take a seat. Please take a seat. နောက်တစ်မျိုး take a seat စာ have a seat လို့လည်းပြောလို့ရပါတယ်။ Okay, ဒါကလည်းထိုင်ပါဆိုတဲ့အဓိပ္ပာယ်ပါပဲ။ Alright. Would you like to have a seat? တစ်ခုခုကိုကြည့်တယ်ဆိုတာကိုလည်း look at something something ပေါ့နော်ဒီလိုပြောမယ့်အစားဒီလို take လေးနဲ့ပဲ take a look at something something Okay ဒီလိုမျိုးလေးပြောတာကဒါအသုံးများပါတယ် spoken language မှာ Okay Hey take a look at this video maybe later I'm teaching right now Okay နောက်ထပ်အသုံးများတဲ့ collocation တစ်ခုကတော့ take care of Okay take care of yourself ဆိုလို့ရှိရင်ဒါကိုယူဆိုင်ပါOkay, take care of your health. ဒါလေးကအပြောများပါတယ်။ဒါကိုကျန်းမာရေးကိုဂရုစိုက်ပါဆိုတဲ့သဘောပါပဲ။ Okay, take care of your health လို့ပြောလို့လည်းရတာပေါ့နော်။တယောက်နဲ့တယောက်ဒီနှုတ်ဆက်တဲ့အခါမှာလည်း take care, okay, bye, take care ဒါမျိုးလေးတွေကလည်းအပြောများပါတယ်။ Okay, တခုခုကိုတာဝန်ယူလုပ်တာကိုလည်း take care of နဲ့သုံးလို့ရပါတယ်။ Can you do the dishes? Don't worry, I'll take care of it. Thank you. ပြီးတော့ take care of ကိုကြည့်ရှုစောင့်ရှောက်တယ်ဆိုတဲ့နေရာမှာလည်းသုံးလို့ရပါတယ်။ My sister and I are 8 years apart. I took care of her when she was a baby. ဒီမှာတော့ past ကိုပြောတဲ့အတွက်ကြောင့် took care of ဖြစ်သွားတာပေါ့နော်။အဲ့တော့ဒီလိုလေး collocations, idioms, phrasal verb တွေကို meaning နဲ့ဒီ tense ပေါ်မူတည်ပြီးတော့ပြောင်းပေးရမှာပေါ့နော်။ခရီးသွားတယ်ခရီးထွက်တယ်ဆိုတာကိုလည်းဒါ travel visit okay ဒီလိုမျိုးကြီးပဲပြောနေမယ်အစား take a trip right ဒီလိုမျိုးလေးပြောလို့ရပါတယ်ဒါလေးကလည်းအပြောများပါတယ် okay take a trip I'm gonna take a trip to Norway this year it's so beautiful you should come with me အသုံးများတဲ့နောက်ထပ် collocation တစ်ခုကတော့ take time off okay ဒါကတော့အလုပ်နားတယ်ဆိုတဲ့အဓိပ္ပာယ်ပါဒါအလောက်ကခွင့်ယူပြီးနားတာအလောက်ခဏရပ်ထားတာ okay ဒီလိုအခြေအနေမျိုးမှာသုံးတာပေါ့နော် take time off Jennifer's taking time off from work to relax a bit break ယူတယ်ဆိုလို့ရှိရင် take a break လို့ပြောလို့ရတယ်လို့ take time out okay take time out ဒီ collocation နဲ့လည်းပြောလို့ရပါတယ်ဒါလေးကလည်းအပြောများပါတယ် okay take time out all right I'm gonna take time out. I'll be right back. Why don't you take time out too?